ဲ့လေကိုတိုင်းနဲ့မတော်ကရှူတင်ကနဲ့မဟုတ်အပြတ်ကိုတိုင်းရကိုလည်းအိမ်ညာကိုတိုင်းရောမဆုံးဘူးဆိုတော့ဟုတ်လားဟုတ်လားပြောရရင်ဖြစ်တာပါ။နောက်ရအောင်လားနောက်ဆုံးကအဲ့မတော်ကိုလိုက်ခဲ့ဟောပါဘောဘာလဲရှူတင်တစ်ခုဟောရပါလေအဲ့တိတ်နေမှာပဲကိုတိုင်းရတစ်ခုရှူတင်ဘောကတရှူတာဟောရမှာရှူတင်တော့မတူဘူးလေးရတော့တူပါကကိုရရလဲချူရနေပြန်လာကိုတိုင်းကဘူးလေးပဲတွေ့လိုက်တယ်ပေါ့သုံးလာတယ်ဆိုတော့စိတ်မကောင်းတာဖြစ်တယ်လေကိုတိုင်းနဲ့ပုံမတိုင်းညာဖြစ်တဲ့ကခွာရခနိုင်တယ်အဲ့ညာပဲကိုတိုင်းရကိုရရနေဖြစ်ပါကြပြန်ပြန်ပြန်ဆိုပြပဲကိုတိုင်းရကတ်ဆိုလို့ချင်းအခုမှတကယ်ဆွာတော့ငါတကယ်နင်းကြောက်တော့ကြောက်တယ်လေမျိုးလေးလေကိုတိုင်းနဲ့မတော်ကရှူတင်ကနဲ့မတော်အပြတ်ကိုတိုင်းရကိုလည်းအိမ်ညာကိုတိုင်းရောမဆုံးဘူးဆိုတော့ဟုတ်လားဟုတ်လားပြန်ပြောလို့ဖြစ်တာနောက်ရအောင်လားနောက်ဆုံးကအဲ့ဆိုမတော်ကိုလိုက်ခဲ့ဟောပါဘောဘာလဲရှူတင်တစ်ခုဟောပါဘာလဲအဲ့တိတ်နေမှာပဲကိုတိုင်းရတရှူတင်ဘောကတရှူတင်ဟောပါရမရှူတင်တော့မတူဘူးလေးရတော့တူပါကကိုရရလဲချူရနေပြန်လာကိုတည်းကဘူးလေးပဲတွေ့လိုက်တယ်ပေါ့စုံလာတယ်ဆိုတော့စိတ်မကောင်းတာတော့နောက်ဆုံးမမဲ့ရပါတော့ဘယ်နေမှာပေါ့စုံခဲ့ကိုတိုင်းစုံခဲ့ကိုစုံမမဲ့အဲ့ရှူတင်မဲ့လေအဲ့ရှူတင်တကူလဲတို့ကဘောပဲရှူတင်ဘောကဒီဘက်ရှူတင်ခါလည်းစုံခဲ့လားနောက်ဟောပါလားဟောဟောအလူလေသူ့ရဲ့ဟောပါလဲပြေမာဟောဖျားတယ်လေဖုံးเจ้าနေစောက်တယ်လေအဲ့မှာကိုမတို့ဖိုက်တာပေါ့နော်အဲ့ဒါလေးတွေဆိုအမှတ်တရလေကိုမတို့ရဲ့အဲ့ဆပုတ်ဆက်ရနေနဲ့လေဘမတို့ဥစားလိုက်ခရုလေးကွာသူကဖိတ်ကြလိုက်အိုင်းနဲ့ပေါ်ကကောင်းသွားလိုက်ရမ်းပျော်စံကောင်းတယ်အာပျော်ပေါ်ကောင်းအဲ့ဟိုရွာကြီးတွေ့ရမှာအဲ့လိုပြေဘက်မှာ6000နဲ့ကြီးကြီးကကိုသားရဲ့အလှူကအလုံးစပယ်ရှယ်ကျွေးတာအဲ့မှာကိုလည်းမ6000စားကြီးကိုက6000မကြိုက်မ6000စားကြီးအရင်ကောင်းတယ်ကိုတော့ကောင်းတာပဲဒီကကိုကစပယ်ရှယ်ကျွေးတာမင်းသားရဲ့အလှူကအဲ့မှာဘမလည်းကိုသားကြီးပြန်လို့ရှိရင်6000နဲ့ယူပါချင်အကူကလေဟဲ့ဘုမရဲ့နင်းရတယ်ဆိုနင်းနေလိမ့်ပါအရန်စားကောင်းလို့တခါမှလူစားဘူးအဲ့တော့မချောက်တော့နေမှာတော့အုပ်စလေတဲလာမလေးအမတရပေးလိုက်တာပေးတာပဲမြောက်ဟုတ်တယ်အခုလိုနေတဲ့ time မှာလေကိုတို့တတိယရည်ရှိတာဥသားတတိယတခါတတိယရည်ဒီရတာပေါ့ရန်တတိယဥကားတယ်ဟုတ်ပါတစ်တော့နေပိုင်းမှာလာတယ်လေဆိုတော့ကို့အမေအတတိယရှိတယ်လေကိုတိုင်းနဲ့ဘုမရဲ့ရန်ဖြစ်တဲ့ခါဆွာတဲ့ခါနေတယ်အဲ့ညာပဲကိုတိုင်းရကိုရန်နေဖြစ်ခါကြပြင်းပြင်းပြင်းဆိုလို့ပြပဲကိုတိုင်းရကတ်ဆိုလို့ရှိရင်အခုမှတကယ်ဆွာတော့ငါတကယ်နင့်ကိုကြောက်တော့ကြောက်တယ်လေမျိုးလေးလေးအခုကဘုမရဲ့နေဖြစ်ဖြစ်ကငါနင့်ကိုကြောက်လို့တယ်အဲ့လိုမျိုးလေးရှာကိုတတိရတာပေါ့ကိုလေဒီနေနင့်တကယ်တော်တယ်ပဲဟိုကြားစိတ်ရင်းလေးဘယ်လိုမျိုးလေးရှိကိုကအေးတယ်စိတ်အေးတယ်အေးလေးပဲတော်နေတတ်တယ်လေအဲ့လိုမျိုးတော်တာကိုတိုင်းဆိုတဲ့အခါတော့ငါတကယ်ဘယ်လိုရှိဟမ်အဲ့တော့လည်းမင်းနေရတက်ကိုလူလည်းကြားရမြို့လာအတက်လာလိန်ပြောတယ်ကြည့်နေ16နှစ်ပြည့်တာကြာလာပြီတိတိအများကြီးကြာရဆိုမဲ့အခုတော့အဲ့လိုသူ့အကြောင်းပြန်ပြောတဲ့အချိန်မှာဘယ်တော့တတိယဝါလွမ်းလွားနော်